အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးတို့ရဲ့ကျွန်တော်ဒီနေ့အတင်းဆက်ပေးသွားခြင်းနဲ့အကြောင်းအရာကတော့ပရိသတ်ကြီးများအတွက်မိုက်စာဘော်ဒီလေးနဲ့ဆွဲဆောင်မှုပြည့်ရှိနေတယ်မင်းသမီးချော်လေးစုအိမ်ဆိုင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမိုက်စာဘော်ဒီနဲ့ဆွဲဆောင်မှုပြည့်ရှိနေတယ်မင်းသမီးချော်လေးစုအိမ်ဆိုင်ကတော့ချက်ပရိသတ်ကြီးတို့ရဲ့တိုးဆောင်စုအိမ်ဆိုင်
Pinya Lusiamurigo, Pianlo Nirale, Piapare, a Misa Porine, Sosamu, a Piacide, Minimi Choli Sue in the air, yeah, Misa Ponigo, Chishunai the air, Chipre da Jimia to her, Juno, Tinsa be like Barre, no.